lame. Come ro kor kai me ga me. Say ka rao nei re. Sa ka le ma main ba we. Tia de le so yin adhika chong yin ga ro kha chano ro ma au ma au nga to ro sin yi re le chano ro ma au nga yakhan pi ni ga sin yi re so re ha di be le ma au nga ja yin yakhan pi ni thi ma sin yi su ni ya phan phi mo to so so su ni ya lo pyo nai ba le so ro ma au nga nga di lo အပြင်းမှုဟိုဆောက်ရုပ်တို့ခါအလောက်ကိုင်းနေမရှိတော့လူတွေကအကုန်ထွက်ကုန်ကြတယ်မောင်ကနေပြီးတော့အကုန်လုံးဟိုသွားကုန်ကြတာပေါ့နော်ဆိုတော့မောင်မှာလူဥွေကတဖြည်းဖြည်းနေလာတယ်မောင်ကပို့ပြီးတော့ဆုပ်တည်တဲ့ဆုပ်လာတဲ့အခြေအနေရှိတယ်အဲဆိုတော့ဒီတိုင်းဆိုလို့ရှိရင်တော့မောင်ကတို့ခါပို့ဆုပ်ဖို့အခြေအနေရှိတယ်ပေါ့နော်ဒီလိုအခြေအနေကြုံခဲ့တာပေါ့အဲ့ချိန်မှာဒါတစ်ချက်အဲ့လိုအခြေအနေမျိုးမှာနောက်တစ်ချက်ကအဲ့ဒီကျွန်တော်တို့ရဲ့ဒါကြောက်ဖြူဆိုရင်ဆရာမတော်တည်တဲ့အတိုင်းပဲအင်းဒီနေရာကလူတွေစိတ်ဝင်စားတဲ့နေရာတစ်ခုဖြစ်တယ်ကြောက်ဖြူတဲ့နေတဲ့မအောင်လေးပဲလူတွေစိတ်ဝင်စားမှုတွေရှိကြတော့ခါမောင်ငါလူတွေတော့ဒီနေရာကိုထွက်ကြတယ်မောင်ကိုစိတ်ဝင်စားပြီးတော့မအောင်ကိုဝင်လာနိုင်မဲ့ဒီအနေလေးရှိတယ်ညစရကကျွန်တော်တို့ကဒီအချိန်ကြီးနှစ်ခုကြုံနေတဲ့အပေါ်မှာကျွန်တော်တို့ကတစ်ခုခုလုပ်ဖို့လိုအပ်တယ်။မောင်သူမောင်သားတွေတယောက်လည်းမလုပ်နိုင်ဘူး။တယောက်တည်းလည်းမလုပ်နိုင်ဘူးဆိုလို့စုပြီးတော့လုပ်ကြစို့ဆိုပြီးတော့ဒီမောင်အမြပိုင်းကုမ္ပဏီကိုဟိုစပြီးတော့ကျွန်တော်တို့ဟိုထောက်မိုက်တာပေါ့ဆက်မရဲ့။အတိတ်ကအဲ့ဒါပဲ။ညကျွန်တော်တို့ဟိုတန်းလိုဟာမျိုးတွေဒါဟိုစာကတိကပဲရှိတယ်။အခုကြတော့လူတွေပို့တိလာကြတာပေါ့နော်။ဟိုဒီလိုဟာမျိုးတွေနောက်တရင်ကျွန်းဝင်နေတယ်ရှိပါတယ်ကျွန်တော်တို့မအောင်ပါ။ဟိုမှာဒီတောင်းနေတောင်းလို့ဆိုတဲ့ဥစ္စာလူတို့များသိကြတယ်။ဆိုတော့ဒါတွေကိုအခြေခံပြီးတော့ခီးသွဲလုပ်ငန်းကျွန်တော်တို့လုပ်ရင်ဒါကကျွန်တော်တို့ဒေတာဖောင်ပြဖို့တူတဲ့ပို့တွေဒီလုပ်ငန်းကိုကျွန်တော်ကရွေးချယ်လိုက်တာပေါ့နော်။ဟိုဆိုတော့ဟိုရွေးချယ်လိုက်တာနဲ့ကျွန်တော်တို့ဒီလုပ်ငန်းကိုအကောင့်ထေဖို့အတွက်ကိုကျွန်တော်တို့မာစတာပလန်ဆွေးတယ်။ဒါကကြီးကျွန်တော်တို့ကဟိုတဲ့တင်းဆောက်တာမဟုတ်ဘူးလေဥစ္စာက။မောင်ကြီးခီးတော်လုံငန်း destination တစ်ခုကိုပို့ဆောင်ဖို့ခီးတော်လုံငန်းနေရာအစ်စ်တစ်ခုပို့ဆောင်မယ်ကျွန်တော်ရခိုင်ပြည်နယ်မှာအင်းလေးတို့ပုဂံတို့ဒီလိုရှိသလိုကျွန်တော်တို့မောင်အောင်ဟိုတုန်းကဆိုရင်အင်ဒိုနီးရှားမှာပါလီဒီလိုရှိသလိုမောင်အောင်ဆိုတဲ့ဟာကို destination တစ်ခုကိုပို့ဆောင်ဖို့ဆိုပြီးတော့ကျွန်တော်တို့ဒီလိုလုပ်တယ် master plan ဆွဲတယ်အဲ့တော့ဒီ master plan ဆွဲတဲ့အခါမှာမောင်ကျွမ်းခီးတော်လုံငန်းဆိုတော့ဒီကမောင်ကျွမ်းခီးတော်လုံငန်းဒီဘာဟုအခြေခံမလဲဆိုရင် eco tourism မောင်ကျွမ်းမှာတခြားပြဇာတ်ဘာမှမရှိဘူးတကယ်ကိုသဘော beach တွေရှိတယ်ကုနာကတန်တာကြောက်တန်တွေရှိတယ်ဒီ eco tourism ဒါသည်ဒီခီးတော်လုံငန်းအတွက်ဆွေးဆောင်ဖို့ဒီကပဲဆိုဒီ eco tourism master plan ကျွန်တော်တို့ဆွေးတယ်အဲ့တော့ဒီ master planeco tourism ဆိုတာနဲ့ကျွန်တော်တို့မှာဒီ eco tourism တောင်းတိုင်ပဲမောင်ကျွမ်းမှာရှိနေတဲ့အဓိကအဲကမောင်ကျွမ်းရဲ့တောင်ဖက်အချမ်းဘုံအနောက်ဖက်တောင်ဖက်ဒီတချမ်းရှိတယ်အဲ့ဒီနေရာတွေကလူဦးရေသိမ့်မထူထပ်ဘူးနောက်ပြီးတော့ဟိုဒီ same မောင်ကျွမ်းမှာဒီပဲပို့ဆိုးတဲ့ပို့ပြီးတော့ဟိုဖန်ပြမှုနေတဲ့နေရာဖြစ်တယ်သူရဲ့အာသာချင်းဒီအဲ့ဒီမှာ base တွေကအရင်လာတယ်။ညဆိုတော့ကျွန်တော်တို့ eco tourism လုပ်မယ်ဆိုတဲ့အခါကိုနက coral reef တွေဒီတန်တာကြောက်တန်လေးဒီဘက်မှာရှိတယ်။ဆိုတော့ဒီနေရာကိုမောင်ကျွမ်းရဲ့အဲ့ဒီနေရာပေါ့ဒီတောင်ဖက်တချမ်းဒီနေရာကိုကျွန်တော်တို့က master plan အကုန်လုံးဒီကျွမ်းလုံးကိုပတ်ပြီးတော့ကျွန်တော် study လုပ်လိုက်တဲ့အခါအဲ့ဒီနေရာလေးကိုကျွန်တော်တို့သွားပြီးတော့ဟိုသတ်မှတ်တာပေါ့နော် eco tourism မငယ်ပါပဲ။ဇုံခီးတော်လုံးကဇုံဆိုပြီးတော့သတ်မှတ်လိုက်တယ်တိုင်းပဲတဘွားတိုင်းရှိမယ်နောက်ပြီးတော့ဒီရွာတွေလက်ရှိရှိတဲ့အနေထားတော့မကကျွန်တော်တို့ခီးသွဲလုပ်ငန်းလုပ်လို့ဒေသဖွံ့ဖြိုးတိုးတက်သွားတယ်ဆိုရင်ဒီဘာနေပြီးတော့အပြင်ထွက်ပြီးတော့သွားတဲ့လူတွေတခြားနိုင်ငံထိုင်းတို့ဘာတို့ရောက်နေလူတွေပြန်လာကြမယ်လာတဲ့အခါကျရင်ရွာကရွာပို့ပြီးတော့ချက်ဖို့လုံးမယ်ဆိုတော့ဒီအတွက်တွေကိုဘာရွာအတွက်ကိုပြီးသက်လက်ရှိရှိတဲ့ရွာရဲ့လက်ရှိရှိတဲ့ရွာနဲ့နှီးဆက်တဲ့နေရာတွေမှာပါကျွန်တော်တို့က
ကကြည်လေဇုံလေးညဒါတွေကိုဗရန်တီမှာထည့်တယ်လေးရမြေဇုံကျေးရွာတွေလောက်ကိအဓိကတောင်သူလေသမားတွေများတယ်ဆိုတော့ဒီသူတို့လောက်စားတဲ့လေးရမြေတွေကလည်းပဲဒီတိုင်းမဲ့သူတို့ဟိုသဘောက community based tourism သူကသူလေလောက်တာကိုကြည်ကျင်ရမှာလေလေလောက်တဲ့ဥစ္စာလေဆိုတဲ့ဥစ္စာလည်းပဲတကယ်စားပုတ်တော့ဖို့လေးပဲတကယ်လိုအပ်တယ်ဒါအပြင်ဒီသဘောကကိုလည်းထင်သိမှုလိုတယ်ဆိုလေရမြေတိလေရမြေတိုင်းလေရမြေဇုံဆိုပြီးသတ်သတ်ကျွန်တော်ထားတယ်နေဒါရှိမယ်နောက်ပြီးလို့ဒီ public beach area ပေါ့အများနဲ့တက်ဆိုင်တဲ့ beach area ကျွန်တော်တို့မောင်မှာမောင်ကျွန်းပန်းလမ်းရှိတယ်ပန်းလမ်းရဲ့ဒီအောက်ဖက်နေရာလေးဟာတကယ်တော့နိုင်ငံတော်အစိုးရသတ်မှတ်ချက်တွေဥပဒေအရကလည်းပဲ beach နဲ့ဘလောက်ကွာဝေးမှာဆောက်လို့မရဘူးဆိုတာရှိတယ်။နေရာဒီမှာဆောက်လို့မရဘူး။ဒါအပြင်ဒီကျွန်တော်တို့ဒီကျွန်းပတ်လက်ကသွားလိုက်တဲ့နဲ့ငယ် beach ကိုမြင်ရတဲ့နေရာတွေမှာဟာကျွန်တော်တို့ကလူတွေကတော့ဝေထားကြတာလည်းရှိတယ်။ဒါပေမဲ့ကျွန်တော်တို့ကအဲ့လိုနေရာမှာဆောက်လိုက်တဲ့ဆိုရင်ငပရီတို့လို public ကဘီချ်ကိုသွားဖို့နေရာခက်သွားမှာပေါ့နော်အကုန်ဘီချ်အလှပါတွေကိုအဆောက်အဦနဲ့ပိတ်တယ်လို့ဖြစ်သွားမှာဆိုတော့ဒီနေရာတွေကတော့က public တွေအပန်းဖြေအနားယူဖို့ဒီရှုခဲအလှ public area ဆိုပြီးဒီနေရာတွေသတ်မှတ်ထားတယ်တူတူတွေပေါ့ဆရာမရမအောင်မတူတောင်လေးရှိတယ်တူတောင်တွေကိုလည်းပဲတကယ် eco tourism ဖြစ်တဲ့အတွက်ဒီတူတောင်တွေကိုလည်းပဲစိတ်လန်းဆိုပြီးမှုနေထိမ့်သိမ့်ဖို့မခုတ်ဖို့ပေါ့နော်ဒီဥစ္စာအခုတူတူခုတ်နေကြပြီဒါပေမဲ့ကျွန်တော်တို့ကဒါရောတားတာပေါ့နော်အချိန်ပြီးဒီညီညာမလေးပဲအဲ eco tourism ဒီတိတူထိမ့်သိမ့်ရေးဆောင်ဆိုတာပါတယ်ဟိုတယ်တွေဆောက်ဖို့နေရာကနှစ်မျိုးသတ်မှတ်ထားတယ်တစ်မျိုးကအခုနက public area တွေလေမြေတွေကိုမထိခိုက်တဲ့ဟိုတောင်ပေါ်မှာဆရာမရမောင်ရဲ့အနေထားဒီပယ်လေရှိတယ်ပယ်လေကမ်းခြေနားမှာရှိတယ်ပြီးလို့ရှိရင်လေယာဉ်မြေရှိတယ်အဲလေယာဉ်မြေနောက်မှာတောင်ရှိတယ်အဲတောင်ချေမှာတောင်တန်းမှာကျွန်တော်တို့ကသူ့အတွက်လေးပဲတောင်ပေါ်ကနေပြီးတော့ကြည့်လိုက်ရင် view လေးအရင်ကောင်းတယ်လေခွင်း foreground နဲ့ view လေးအရင်ကောင်းတယ်ပြီးတော့ဟိုဇာတိဒီဟောပေါ်တော့ယာတိတို့တစ်ခုခုကြောင့်အန်ဒီရှိမယ်ဆိုလေအန်ဒီကအေကမကြောက်ရောင်နိုင်ဘူးဟုတ်နောက်ပြီးတော့ဒေတာကိုလည်းမထိခိုက်ဘူးပေါ့နော်ဒေတာရဲ့အသိမဝမ်းကြောင့်လည်းမထိခိုက်တဲ့အဲ့လိုနေရာမျိုးတောင်ပေါ်မှာနေရာတွေသတ်မှတ်တယ်ဒီနေရာတွေကြောက်လို့ရှိရင်တောင်ပေါ်ဟိုတယ်ဇုံလို့ကျွန်တော်တို့ခေါ်တယ်တမျိုးကတော့ခါကျွန်တော်တို့ဒီနောက်ပိုင်းမှာကျွန်တော်တို့မှန်းတာကမအောင်ဖမ်းချိုးတိုးတက်သွားတဲ့ခါကျရင်နောက်ပိုင်းမှာတကယ်ကိုနိုင်ငံတကာကတကယ် brand image ရှိတဲ့ 5 star လို့ဟိုတယ်ကြီးတွေကမအောင်ကိုလာကြလိမ့်မယ်เนี่ยลาเรกาจาตูรุจาโดตองโบกูตั้วฉิมมาตั้วตั้วโหลมั้ยสอตูรุดิบีชนามาซอกกองซอกโหลมาปอเนาะดิโลดิกัมมี่กัมมี่จีเดียสอตูรุด้วยเลอะอศีพีอ๋อนอกพี่โดดิพับลิกดิเอเยบิวกูเลมาเป็ดเนียดิไล่ชาโดกาตะเกกาวบีชเนียเลกาวเนพับลิกกูเลนอกแช่มาผิดเดดิโลกวยเลดิคันนี่เดเนียดิชีเดပန်လေကရှင်ရလေခလန်လန်နေရာနေပါဟိုကခလန်လန်ဆိုတာလမ်းနဲ့ပန်လေကရှင်ကမှနေရာခက်ကြေကြေနေရာတွေမှာဒီလိုနေရာ၃လေးနေရာလောက်တွေ့တယ်ဆိုဒီနေရာကိုကြတော့ပရီမီယာဟိုတယ်ဆုံးဆိုပြီးတော့ကျွန်တော်တို့ကသတ်မှတ်လိုက်တာပေါ့နော်ဒါဆိုတော့စုစုပေါင်းဒီခီးသွေးလုပ်ငန်းလုပ်ဖို့နေရာပေါင်းဒီဧက26,000လောက်ရှိတယ်ဆရာမအဲ့အခြေမှာကတော့တကယ်ဟိုတယ်ဆောက်ဖို့သတ်မှတ်ထားတဲ့နေရာလေးကနည်းနည်းလေးပါဟိုငိုကိုဘီချ်ကိုသွားမယ်တန်တာကြောက်တန်းတွေကိုသွားကြည့်မယ်ရွာကိုသွားကြည့်မယ်တစ်ခုပုံနေရာကျွန်တော်တို့မရှိဘူးဥစ္စာတို့အဲ့တီတွေတက်တောင်းတက်တာဖြစ်ဖို့အတွက်ကိုကျွန်တော်တို့ကဒီဧကဒါဧက50နေရာမှာဟိုတယ် Phase 1 ဟိုတယ်ဆက်ဆောက်တာပေါ့နော်ဟိုမအောင်ချီတူပါမအောင် Island Resort ဆိုပြီး Resort ပုံစံမျိုးကျွန်တော်တို့ဆောက်တယ်အဲဒီဥစ္စာဒီတကယ်ကိုဟိုအဆင့်တန်းတစ်ခုရှိတဲ့ဟိုတယ်တစ်ခုပဲဧကဘီကိုသွားမလို့ဆိုရင်ဒီခုတည်းမတည်ဖို့လာတာမဟုတ်ဘူးလေတကယ်သဘောကိုအရှိကသဘောကိုသွားကျင် beach မှာသွားနာမယ်ခုနကတန်တဲ့ကြောက်တဲ့နေကိုသွားကျင်မယ်ရွာတွေကိုသွားကျင်မယ်အဲ့ဒုက္ခကျွန်တော်တို့ကတပင်းနဲ့ထိမှာဒီ community based tourism ဆိုတဲ့ဟာကိုပါကျွန်တော်တို့ဒါတွေးပြီးတော့လုပ်မယ်ရုပ်စားကဒီကွန်ကရစ်အဲလာကအာကျွန်တော်ငိုတန်တဲ့ကြောက်တဲ့ကိစ္စသွားကြည့်တယ်เนี่ยตัวจောက်ตันนี่ก็เอติระตั้วรู้สิตั้วได้ปุ๊ดด้วยลั้นนี่ติชาก็หลุดเด้เอปี้รู้สิตันดาจောက်ตันชี้เดเนียตะโจปอเนาะไอ้นี่มาชื่อเดยัวเปลี่ยนกาวเยกะมาเยกะมะวะเยโอวะเยซีโดเยดิ5ยัวโกโหตะเกคอมมูนิตี้ทัวริซึมไซต์ปอเนาะ
အဲ့ဒါလုတ်လုတ်ဖို့ဟိုကျွန်တော်ကိုပလဲဆွေးနေတယ်ရခိုင်ပြည်နယ်စုကလေးပဲတရားကိုကျွန်တော်တင်ပြထားတယ်တင်ပြထားတယ်ဆိုတာဒီလိုလုတ်ဖို့အရှင်တွေကိုတင်ပြထားတယ်ပလဲဆွေးပြီးလို့ရှိလို့ရှိရင်အသေးစိတ်ကိုထပ်တင်ပြီးတော့ဒီ community based tourism နဲ့ပါတွေးလိုက်မှာပေါ့ဆရာမအဲ့ဒီခါကျရင်အဲ့ဒီတွေဒီဟိုတယ်မှာကောင်းကောင်းလေးတည်ခြင်းနဲ့လူလေးတည်လို့ရတယ်ရွာကိုသွားလို့လေးရတယ်ရွာမှာ community based tourism ဆိုတော့ခါအဲ့ဒီရွာကနေပြီးတော့ရွာသားတွေစုပေါင်းလို့ပဲဖြစ်စေတူတယောက်တကဖြစ်စေဆောက်လုပ်ထားတဲ့ရွာအိမ်လေးပေါ့ဟိုတည်ခိုးလို့ရအောင်လို့တတရရလို့ရှိရမယ်နိဆိုတာသမထတဲ့ဟာနေတော့ကန့်ကြီးရမယ်အဲ့အဲ့လိုဟာမျိုးလေးပါကျွန်တော်တို့လုပ်ဖို့ရှိတယ်ဆိုတော့ခါဒေသကတော့ခါကဒါရွာတွေကလည်းပဲတေချာပေါ့ဟောပေါ့အကျိုးဟိုရှိမယ်လေကွင်းရှိတယ်အဲ့လေရင်ကွင်းကအဲ့ကအခုဟိုဟိုလင်းပြန်တည်တည်လေးဟဲ့လေပဲကြာနိုင်တယ်အခုတပတ်မှာ9ရက်တလင်းလာကနေပြီးတော့တောက်ကြနေထီလေးမဲ့ဆွေးတယ်ကျွန်တော်မအောင်အမြပဲငါပဲချာတာဆွေးပေးတယ်ဒီကေမမ်မိုရီကြောင့်ကနေပြီးလေးမဲ့တည်တည်လေးကိုငှားပြီးတော့ဒါပေမဲ့လူ10ယောက်ပဲဆန်တယ်အဲ့ဆိုတော့ခီးသွောလုပ်ငန်းတစ်ခုပို့ဆောင်ဖို့ဆိုတာမဖြစ်နိုင်ဘူးလေတယောက်စားဆိုလျင်ကြီးဆက်ဖို့အတွက်ကြတော့လေပဲလျင်ကွင်းကငါ4,500ပဲရှိတော့နည်းနည်းထပ်ချစ်ဖို့လိုတယ်ညဆိုတော့အဲ့ဒီလျင်ကွင်းချစ်ဖို့ကိစ္စတစ်ခုဒီနည်းနည်းလေးဒေသမှာအိတ်တိတ်နှင်းကဖေးမပေးတဲ့အတွက်အဲ့တွင်ရှစ်ချစ်လို့မရဘူးဖြစ်နေတယ်တယောက်စားဆိုတော့အဲ့ဒီကိစ္စပြေလည်သွားရင်အဲတရားကိုချစ်ပေးနိုင်တယ်ဆိုလို့ရှိရင်တော့ကလျင်ကြီးအတရားအာဆက်နေနေဆိုရင်ဒါအဆင်ပြေတော့မှာပေါ့နော်ဆိုအခုတိတော့ဒီခက်ခဲတကူရှိတယ်ပြေဆိုတော့ဟိုတော့ဥစ္စာဒီလင်ခွဲဒီခက်ခဲတကူရှိတယ်လင်းနေတော့ပို့ပွင့်နေရတီမှာဆယောက်စီပဲတော့နိုင်တာတကူနောက်ကတော့ကျွန်တော်တောင်ကုတ်ကနေပြီးတော့သွားတာတောင်ကုတ်ကနေအခုလေးသွားနေကြတယ်ဒါကတော့တောက်ချောက်ကျွန်တော်တို့သွားနေကြပဲတောင်ကုတ်ကနေမအောင်ကိုတနာကြီးလောက်ကြာတယ်ရှက်ပြေလေးနဲ့အဲဆိုတော့အိုအရောင်ကနေပြီးတောင်ကနေပြီးတော့ဟိုကျွန်တော်တို့မအောင်အဲ့လိုတောက်လျှောက်သွားလို့ရပါလားကြပါလို့မအောင်ကတော့ခါတကယ်ကိုမိမလာကျွန်းလို့နာမည်ကြီးတယ်မအောင်ကဒါပေမဲ့မိမလာတွေကတိတ်မရှိတော့ဘူးအကုန်အပြင်ထွက်ကုန်ကြတယ်အဲ့ဒီအပြင်ထွက်ကုန်တဲ့မိမလာလေးလည်းမအောင်ကိုပြန်လာဖို့ကျွန်တော်ဖိတ်ခေါ်တယ်ကျွန်းဖြစ်တယ်လို့မအောင်ကျွန်းလေးလှတယ်မအောင်ရဲ့ကျွန်းကိုကြည့်လိုက်အသေးပုံတန်းပေါ့ကျွန်းလေးကတကယ်ကပြဆန်းတယ်ဘီချ်တကယ်လှတယ်တကယ်ကိုကျွန်တော်လှရှည်တဲ့ကျဲတဲ့ဘီချ်မရှိဘူးနောက်တစ်ခုကလူတွေမသိဘူးတကယ်ကဒီဘီချ်နဲ့အတူစင်ဂျုံခေါ်တယ်စင်ဂျုံဆိုတာရှည်စမ်းမစင်ဂျုံဆိုတာဒီဘီချ်ကနေပြီးတော့သူ့ရဲ့နေရာတကမှမရှိဘူးခြားခြားပပနေရာတမှာရှိတယ်ဒီသေးတွေကဟင်ကသေးတောင်ဒီလိုတေးအောင်တဲ့သဲတန်းကြီးဖြစ်နေတဲ့ဟာမျိုးတွေမအောင်မှာရှိတယ်တရားဥစ္စာတွေကအခုဒီစင်ကြုံတွေပေါ့သေးတောင်ရဲ့စင်ကြုံတွေစင်ကြုံရှိတဲ့သေးတောင်ပေါ့နော်ဒါကတကယ်ကို tourist attraction ပဲအဲဒီဥစ္စာတွေကျွန်တော်တို့တခြားနေရာမှာမရှိတဲ့ခုနကတခြားတရားသားကြီးတို့ဘာမှတွေ့ရမှာမဟုတ်ဘူးဟိုငါပလီမှာမရှိဘူးကျွန်တော်တို့မအောင်မှာငါတကယ်စင်ကြုံတွေရှိတယ်တကယ်သေးတောင်တွေရှိတယ်အဲနောက်ခုနကကိုရီယိုဂရီပေါ့နော်ဒီဥစ္စာတွေကအများကြီးကျွန်တော်ဆီမှာရှိနေတယ်။ဒါတွေဒီဒီတကယ်လှပတဲ့မအောင်ကြံပေါ့နော်။ကြံပုံတရားလေးလှတယ်။တကယ်ပကတိမပြင်းမစည်းတဲ့ဘဝတွေဒါတွေရှိနေတော့ပဲပေါ့နော်။ရွာတွေကလည်းပဲတကယ်ကိုအရန်ကိုချစ်စရာကောင်းတယ်။ရွာကိုသွားလိုက်လို့ရှိလို့ရှိရင်လေ။ဒါကရွာကလူတွေအစ်တွေလာစေချင်ကြတယ်။အဲ့ဒီလေကိုကျွေးမွေးရတဲ့ဟာဒီကဲသူတို့ကပြောနေတယ်ပိတ်ဆံနေအဲ့ဒီစီရအာကိုသူတို့ကမနှုတ်လည်းဘူးအပြင်အဲ့ဒီစီကိုကျွေးမွေးတဲ့ဥစ္စာမျိုးပေါ့ဆိုတော့မောင်ကတကယ်လာလေဖို့ကောင်းတဲ့နေရာပါပဲ